တချင်းတွေကအဲကိရိပြသွားရင်လည်းသွားမယ်ကွာအဲခါကြရင်မူးရင်လည်းမူးမယ်ကွာတောင်းလည်းတောင်းမယ်ကွာကိုလို့ချင်တာလို့ဖို့တော့ကဆောင်းအောင်အပြိုးအဖို့ကနေနေရတာ哦လူပညာလုံးနဲ့ပတ်သက်ရင်းဆက်သွားရလဲပါတယ်အရင်လိုမျိုးပေါပပြက်မလုပ်တော့ဘူးအရင်တော့ပေါပပြက်အများကြီးလုပ်ခဲ့တယ်အဲ့တည်းအပေါင်းအသင်းမိတ်ဆွေအကောင့်တွေအများကြီးဆုံးရှုံးခဲ့ရတယ်ယုံကြည်မှုတွေဆုံးရှုံးခဲ့ရတယ်ကွာဆိုးတာ哦ဆုံးဖြတ်လိုက်တယ်ငါသားကိုလုံးမယ်ဒီအနုပညာလုံးကိုငါချစ်တယ်ငါလုံးမယ်အဲ့တော့အလုံးရဲ့ယုံကြည်မှုကိုငါပြန်ယူမရမယ်ဆိုတဲ့အချိန်မှာဘယ်ဟာမဆိုစောင်းအနားမှာစောင်းညီမကိုထားတယ်အတိအကျဒီချိန်တော့ဒီချိန်အတိအကျရောက်ပါမယ်အဲပြီးရင်ဒီလောက်ကိုဘယ်လိုလုပ်မယ် plan တွေဆွဲတယ်ဆောင်းတော့တော့မရပါဘူး။ဘာဖြစ်လဲဆိုတော့လေဒါဆက်ကြောတက်ပြန်မှာစိုးခဲ့ရဖြစ်တဲ့အတွက်အဲ့ဒီအချိန်တုန်းကစိုးခဲ့ပင်မဲ့ဆောင်းအချိန်မီပြုတ်ပြင်နိုင်တယ်။အဲ့လိုမျိုးပြုတ်ပြင်ပြီးတော့အခုအချိန်မှာအကောင်းဆုံးပြန်လုံးနိုင်တဲ့အတွက်ဒီလိုအရွယ်မှာဆောင်းမိဘကိုလည်းကောင်းကောင်းထားနိုင်တယ်။ပြီးတော့ဆောင်းကိုယ်တိုင်လည်းကောင်းကောင်းနေနိုင်တယ်။အဲ့လိုမဟုတ်ဘဲနဲ့ငယ်ငယ်တုန်းကလိမ်မာခဲ့ပြီးအခုအချိန်မှာဆောင်းစပြီးစိုးမယ်ဆိုရင်နောက်ထပ်ဆောင်းရဲ့တက်တန်းဆောင်းရနောက်ထပ်ကြမ်းရှိမဲ့နောက်ထပ်20 30အဆောင်းဒုက္ခရောက်လိမ့်မယ်။ဒီအဲ့လိုမျိုးဆောင်းကတော့ဒါပုံမှန်လေးလို့ထင်တယ်။လူငယ်တိုင်းကတော့ဟိုဘလို့လို့ရင်ဆိုးရဆိုမသိတဲ့အတွက်ဆိုးရင်ဆိုမှာဒါစံတက်ကြည့်နေတာကြီးလည်းရှိတယ်ပြီးတော့ကွာအများကြီးပေါ့အဲ့လိုမျိုးဒါပေမဲ့ဆောင်းရဲ့ဆိုးသွန်းခြင်းကတခြားလူဒုက္ခမပေးဘူးတခြားမိသားစုမဖြစ်စေဘူးတခြားသူ့ဒုက္ခမရောက်စေဘူးအဲ့လိုမျိုးတခြားကိုယ့်ဘက်တကူဆိုးတာတခြားလူဒုက္ခပေးပြီးဆိုးတာမဟုတ်ဘူးအဲအဲ့ဒီအတွက်ဆောင်းဒါဆိုးချိန်တန်းလို့ဆိုးခဲ့တယ်ပြီးတော့ခုနအရင်တော့ဆောင်းပြောလို့ဒါဆောင်းလှုပ်ခူးတယ်ပေါ့ဘယ်ရမဆိုဒါဆောင်းလှုပ်ခူးတယ်ဒါကောင်းတယ်ဒါမကောင်းဆောင်းကုန်သိရဲ့အဲ့လိုမျိုးပေါ့အခုချိန်မှာဆောင်းလိမ်မာသွားပြီအရင်တော့မဟုတ်ဘူးပေါ့နော်အရင်တော့မဟုတ်ဘူးပေါ့ဒီရွယ်နဲ့တော့လိမ်မာတဲ့နောက်လိမ်မာသွားပြီအဲမဲ့အခုလိုမျိုးကလုတ်စင်တာလုပ်ဖို့အတွက်အပြိုးအီးဖြစ်နေရလေအဲ့တော့ဆောင်းလဲဟိုဘယ်လိုရောမလဲဟိုတချင်းတွေကအဲကိရိပြသွားရင်လည်းသွားမယ်ကွာအခါကျရင်မူးရင်လည်းမူးမယ်ကွာတောင်းလည်းတောင်းမယ်ကွာကလုတ်စင်တာလုပ်ဖို့အတွက်ကဆောင်းကအပြိုးအီးဘွားနေနေရတာ哦အဲ့တော့ဟိုနောက်ကျရင်လည်းဒီတိုင်းပဲဆက်ပြီးတော့စိုးချင်တဲ့ချိန်စိုးမယ်အဲကိုကိုရဆိုးရလို့မထင်ဘူးမနော်ဆိုးရနေချင်းဆိုးမယ်လိမ်မာနေချင်းလိမ်မာမယ်အဲ့လိုပဲအေးမော်နည်းနည်းရှည်ချစ်သွားရင်မထင်ဘူးလားမရှိပါနဲ့ထင်တယ်မဟုတ်လားအရင်ရောမြင့်ချက်သေးဘူးသိလားသိရမလားအဲကလေးဆန်တော့ကလေးဆန်တော့ကလေးဆန်တော့ဒါပေမဲ့ဟိုအရင်တော့ပုံပြီးကလေးဆန်ဆန်မှာပေါ့နော်အရင်တော့ထဆိုင်တော့နည်းနည်းလေးရှင်းချက်သွားလို့ပြောလို့ရတယ်ဒါပေမဲ့ကလေးဆန်တော့ပေါ့အဲ့လိုမျိုးအဓိကပေါင်းတဲ့မိတ်ဆွေရှိလာရဆိုတာယုံကြည်မှုပဲအရင်တော့ဆောင်းကိုမယုံကြည်ကြဘူးဥပမာကွာဆောင်းရှူတင်သွားမယ်ဆိုရင်အော် तू ကတော့နောက်ကျမှာပဲ तू ကတော့ဟိုပေါ့တော့အဲ့လိုမျိုးဆောင်းဆိုးခဲ့ဆိုတာအဲ့လိုမျိုးပါပါအဲ့ဟိုဘယ်လိုမလဲဟိုအဲ့ဟိုအဲ့ပေါ့ तू ချိန်မရောက်ပါမလား तू ကဆောင်းဆန်ဆိုရင် तू ကနည်းနည်းလေးတော့အာစင်ပြေပါမလားတပြောပြဆောင်းပေါ်ပြလာရင်လည်းပိုင်ပါမှာပေါ့နော်အဲ့လိုမျိုးတွေရှိရပါဘူးအမေအခုချိန်မှာဆောင်းကအဲ့အားလုံးပြင်လိုက်တယ်ပြင်လိုက်တယ်ဆိုတာကဆောင်းထားကိုပြန်ပြီးတော့အရင်တော့ကကြတော့ခလေးစိတ်နဲ့ကြတော့ဒီအနုပညာလုပ်ကိုလည်းဆော့စလို့ပဲကွာတိတ်ပြီးတော့အာယုံရလို့မဟုတ်ဘူးကိုယ့်ကိုငေကုံလင်းလည်းရှိတယ်လှုပ်လဲလှုပ်ချင်တယ်လှုပ်လိုက်မလှုပ်လိုက်လှုပ်လိုက်မလှုပ်လိုက်ပြီးတစ်ခါကျရင်လည်းသွားနေနေအာမရိုက်ချင်တော့ဘူးဟုတ်တော့ကိုလာရတဲ့ခီးကွာတခါကျကိုကပတ်သက်မရှိရလည်းပိုင်ပါမှာပေါ့ပတ်သက်မရှိတော့ဒီခီးစရိတ်အဲ့ဒီတွေးရလည်းပါတယ်ဒါပေမဲ့သူများကမပြောချင်ဘူးမပြောချင်တော့ဟိုပြက်ကိုပြောက်သွားပါတော့မသွားလိုက်တာဖုန်းမကင်တာအဲ့လိုမျိုးကြီးလှုပ်ခဲ့မှုတာပေါ့ခလေးစိတ်ကခလေးစိတ်ပေါ့အဲကိုစိတ်တွေမှားခဲ့တာပေါ့အဲ့ဒီမှာအပေါင်းအသင်းတွေကလည်းကိုမယုံကြည်တော့ဘူးသူကလာမှမဟုတ်ဘူးအဲသူဆိုရင်ဖြစ်ပါမလားစောင်းဆန်ဘလို့နော်အဲ့လိုမျိုးလေးအခုချိန်ထိလည်းပြန်ပြီးတော့ကြားလာရှိရဲ့အာဒါပေမဲ့အခုဒါစောင်းဆုံးဖြတ်လိုက်တယ်ငါသားကိုလုံးမယ်ဒီအနုပညာလုံးကိုငါချစ်တယ်ငါလုံးမယ်အဲ့တော့အလုံးရဲ့ယုံကြည်မှုကိုငါပြန်ယူမရမယ်ဆိုတဲ့အချိန်မှာဘယ်ဟာမဆိုစောင်းအနားမှာစောင်းညီမကိုထားတယ်အတိအကျဒီချိန်တော့ဒီချိန်အတိအကျရောက်ပါမယ်အဲပြီးရင်ဒီလောက်ကိုဘလို့လုံးမယ် plan တွေဆွဲတယ်ရှင်းချက်သွားရလဲပါမှာပေါ့အဲ့အလုံးနဲ့ပတ်သက်ရင်လေအနုပညာအလုံးနဲ့ပတ်သက်ရင်ရှင်းချက်သွားရလဲပါတယ်အရင်လိုမျိုးဟိုပေါ့ပြက်ပြက်မလုပ်တော့ဘူးအရင်တော့ပေါ့ပြက်ပြက်အများကြီးလုပ်ခဲ့တယ်အဲ့တည်းအပေါင်းအသင်းမိတ်ဆွေအကောင့်တွေအများကြီးဆုံးရှုံးခဲ့ရတယ်ယုံကြည်မှုတွေဆုံးရှုံးခဲ့ရတယ်ကွာဆိုးတာ哦ကို့မှာပါနော်ကို့မှာဒါပေမဲ့အခုချိန်မှာအလုံးဆောင်းကယုံကြည်မှုရအောင်ပြန်ယူတယ်အာပြီးတော့အလုံးနဲ့ပတ်သက်ရင်လုံးဝစိတ်နှစ်ပြီးလုပ်တယ်အဲ့တော့အလုံးတွေပြန်လုပ်လာတယ်အဲ့မနော်ဟိုဒရိုက်တာတွေကဆာအော်ဆောင်းဆန်ဆိုအဆင်ပြေရဲ့ဟိုနောက်တစ်ခုဆိုလဲသူနဲ့ရိုက်မယ်ဆိုတဲ့မျိုးတစ်ခုခုဆိုရင်ဆောင်းကိုပြင်းမြင်တာမျိုးဒါတော့သူနဲ့ရန်လိုက်တာပဲဆိုတာမျိုးဖြစ်လာပြန်ဖြစ်လာအဲ့အဲ့လိုမျိုးလေးပေါ့အဲ့ဒါရှင်းချက်မှုနဲ့ဆိုင်မဆိုင်တော့မသိပေမဲ့ဟိုကိုရဲ့ဖြစ်တဲ့ငယ်ရဲ့အတွေ့အကြုံပေါ့ဟုတ်ဆောင်းဟိုပြောမယ်ဆောင်းဆိုးခဲ့ကွာဒါပေမဲ့အခုဆောင်းပြင်ဝင်တဲ့ချိန်မှာဆောင်းကိုချစ်ပေးရဲ့လက်ခံပေးရဲ့ဆောင်းဆိုတာနေရာပြင်ရသွားတယ်အဲ့ဆောင်းကံလဲပါလို့အဲ့ချိန်တုန်းကသာဆောင်းမဆိုးခဲ့ဘူးဆိုရင်အဲ့ချိန်မှာလည်းဒီနေရာရာကောင်းရလိမ့်မယ်ကွာအခုချိန်မှာအဲ့ထက်ပိုမြင့်တဲ့နေရာဆောင်းရောက်လိမ့်မယ်မရှိနဲ့မှကိုမတည်ဆုံးလေကိုမအတိခံဆုံးအဲ့တော့ဘာပဲပြောဒါပေမဲ့ဒီဟို
ကန်နဲ့ပြောရမယ်ဆိုရင်တော့ဒီချိန်ဒီနေရာမှာဒီလိုရဖို့ကန်ပါလို့စောင်းဒီနေရာမှာပဲရှိနေရလို့စောင်းထင်တယ်အဲ့လိုပေါ့ဟုတ်